Hi အားလုံးပဲမင်္ဂလာပါခင်ဗျာဒီဇွန်လ25ရက်ညပိုင်းပေါ့နော်နောက်ဆုံးရက်သတင်းတွေကျွန်တော်တင်ဆက်ပေးပါမယ်နော်အခုဒီ company နဲ့တန်တွဲမျိုးကို AA သိမ့်ပိုက်ထားပြီဆိုတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်ငပလီကန်းဂျီဟာမြန်မာနိုင်ငံရဲ့အလားဆုံးကန်းဂျီတွေထဲမှာထင်ရှားတဲ့ကန်းဂျီတစ်ခုဖြစ်ပြီးတန်တွဲမျိုးကတော့မြို့နယ်ရုံးနေခြေစိုက်ထားတဲ့မျိုးဖြစ်တယ်လို့စစ်ကောင်စီအတွက်က AA အတွက်ပါစီရေးအရာရေးပါတဲ့မျိုးဖြစ်ပါတယ်ငါပလီကတာမဲမရှိစခါမချခင်တော့ချတော့ပါဘူးငါပလီကအာတာမဲနဲ့ငါပလီကတမိုင်တော့ပွေဝေးတော့ဥစားအဲ့အဲ့မှာတော့ယူရီအရင်ရှိတော့တက်တယ်မရှိတော့တာမဲမှရောငါပလီမှရောမရှိတော့အာမရှိဒီစိတ်မှရောမရှိတော့စစ်ကောင်စီတက်တယ်ရတန်တွဲငါပလီနဲ့တန်တွဲလေစိတ်လန်းချောင်းတခြားဟာစစ်ကောင်စီအတွက်စစ်လက်နက်နဲ့ရိတ်ခါတည်ယူပို့ဆောင်ရေးမှာအဓိကရေးပါပြီးရခိုင်တောင်ပိုင်းစစ်မျက်နှာမှာစစ်ကောင်စီအားထားရတဲ့စီလန်းချောင်းတွေဖြစ်ပါတယ်ဒီလန်းချောင်းတွေကိုစစ်ကောင်စီလက်လွတ်လိုက်ရတာကြောင့်ရခိုင်တောင်ပိုင်းစစ်မျက်နှာမှာစစ်ကောင်စီအနေနဲ့စီရေးရအထိနာနေပြီးတရင်လိုက်ထွက်ပြေးမှုတွေလက်နက်ချအညံ့ခံမှုတွေရှိနေတယ်လို့ဆိုပါတယ်အဲခမရ966နဲ့ခလာ995အဲ့ဒီခုပြတ်သွားရင်တော့တာမဲမှာဘာမှမရှိတော့ဘူးအဲသူတို့လည်းမြို့ပတ်ဝန်းကျင်မှာရှိတဲ့စစ်ကောင်တွေဆိုတော့တချို့ကလည်းအဲထွက်ပြေးသွားရပြီလို့ပြောတယ်တချို့ကလည်း99နဲ့ပေါင်းတယ်ပေါ့ဟုတ်ကဲ့ဒီနေ့လည်းအဖြစ်နေကြတာပေါ့ထွက်ပြေးသူရဲစခန်းတွေကထွက်ပြေးတယ်လို့ပြောတယ်သူဟိုတတ်တတ်သူတို့ကသူတို့အလားပြူဆောင်မယ်လက်နဲ့ရှာမယ်အဲ့လိုတိုင်ပင်နေကြတယ်ဒီနေ့ကတော့မျိုးစုံပါပဲလက်ရှိမှာတော့အေအေကတန်တွဲမှာရှိတဲ့ခမရ966နဲ့ခလရ55တို့ ਨੇ တိုက်ပွဲတွေပြင်းထန်နေပြီးမျိုးကိုဝိုင်းပတ်ပိတ်ဆို့ထားတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့တွေ ਨੇ အစိုးရဝန်ထမ်းတွေအချို့ဘွားမြို့နယ်ကိုပြောင်းရွှေ့သွားတယ်လို့လည်းသိရပါတယ်အေအေအနေနဲ့တန်တွဲကိုပေးသက်သိမ့်ပိုက်နိုင်ခဲ့ရင်ရခိုင်မင်းတဲ့တစ်ခုလုံးကိုစီးရီးရထင်းချုံနိုင်တဲ့အခြေအနေကိုရောက်သွားမှာဖြစ်တယ်လို့စီးရီးသူတေတီတွေနဲ့ဒေသခံနိုင်ငံရေးသမားတွေဘက်ကတုံ့တက်နေကြပါတယ်။ဒါအပြင်အေအေရဲ့မဟာမိတ်တပ်ဖွဲ့တွေရှိရာဒေသတွေကိုလွတ်လပ်စွာသွားလာနိုင်မှာဖြစ်ပြီးကြံကင်းမြို့အောက်ဖက်ချမ်း၊တာပေါင်း၊ဟင်းသရအပါအဝင်အေရဝီတိုင်းတစ်ခွင်မှာလွတ်လပ်စွာစီးရီးလှုပ်ရှားနိုင်မှာဖြစ်ပါတယ်။အေရတော့အားရစနော်။တောင်စစ်ကောင်စီအတွက်နိုင်ငံရေးစီးရီးရရေးပါတဲ့တန်တွဲမြို့ကြမသွားရေးအပြင်းထန်ခုခံနေတာဖြစ်ပါတယ်။စစ်ကောင်စီတဲ့စစ်ကောင်စီအစိုးရအတွက်တော့တော်တော်ကိုထိခိုက်နေတဲ့နေရာဖြစ်တယ်စစ်ကောင်စီနဲ့ပတ်သက်တဲ့အဲဒီဟိုတယ်လူအဆောက်အဦမျိုးတွေလည်းအများကြီးရှိတယ်အဲ့ဒါတွေကသူတို့အတွက်တော်တော်ကိုဆုံးရှုံးမှုဖြစ်တယ်အဲနိုင်ငံသားဝင်ငွေရောဆုံးရှုံးတယ်လို့သူတို့ပုဂ္ဂိုလ်ရေးရရောအဲ့ဒီနေရာမှာသူတို့ကအခွင့်အရေးတွေအများကြီးဆုံးရှုံးနေပေါ့တော့ခိုင်တပြည်လုံးကိုတိမ့်မယ်ဆိုတဲ့နေရာမှာအတန်တွေကတောင်ပိုင်းရဲ့အဓိကခရိုင်မျိုးဖြစ်တဲ့အတွက်အဲတကယ်အရေးပါတဲ့မျိုးပေါ့နော်အဲသူတမ်းရကြရင်ကွာကြဖို့များတော့ပါပြီ။ဒါကြောင့်ဒါနောက်ဆုံးစီးရီးမှချက်အဲအာကတ္တတို့တွေဖြစ်လိမ့်မလို့ထင်တယ်။ဒါကြောင့်အာကတ္တတို့တွေနိုင်ငံရေးအဲစီးရီးစီးပွားရေးအကုန်လုံးသူတွေအခွင့်အလမ်းတာသူအစ်ကောင်စီဘက်ကတော့အဲ၃မျိုးစလုံးအကြရှုံးတဲ့နေရာလို့ပြောလို့ရတာပေါ့။ကဲဒါနော်ငပလီတော့အသိခံလိုက်ပါနော်။အဲ့တော့အားလုံးပဲပေါ့နော်။ငပလီကိုပတ်ပြေသွားမယ်ဆိုရလူတွေခဏလေးနေကြပါအောင်နော်။အကျံဖတ်စကောင်စီကစံစည်းတွေကိုအခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ရှမ်းပြည်နယ်မြောက်ပိုင်းကကြောက်မဲနဲ့နောင်ချုံမြို့နယ်တွေမှာဒီကနေ့မနက်ပိုင်းကစပြီးအကျံဖတ်စကောင်စီတက်နဲ့ TNL တက်ကြားကြောက်မဲနဲ့နောင်ချုံနော်2029စစ်စင်ရေးကြီးရဲ့အဆက်ဖြစ်တယ်လို့ TNL ကတရားဝင်ကြေညာလိုက်ပါတယ်တိတိကျကျနဲ့ခွန်စစ်စင်ရေးဒီကနေ့25ရက်နေ့မနက်ပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းကကြောက်မဲနဲ့နောင်ချုံမြို့နယ်တွေမှာအကျံဖတ်စကောင်စီတက်နဲ့ TNL တက်တွေအကြားတိုက်ပွဲတွေစတင်ဖြစ်ပွားနေကြပြီဒါဟာ2029စစ်စင်ရေးကြီးရဲ့အဆက်ဖြစ်တယ်လို့လဲ TNL ကဒီကနေ့မှာပဲတရားဝင်ထုတ်ပြန်လိုက်တာပါလက်ရှိမှာတော့ကြောက်မဲနဲ့နောင်ချိုဘက်တွေမှာတိုက်ပွဲတွေတော်ပြင်းထန်နေပြီတစ်ဖက်ကမိုးကုံမြို့နယ်ဒဲမှာရှိတဲ့ဒေါ်နန်းကြီးတောင်အနီးမှာလဲ TNL တပ်တွေနဲ့စစ်ကောင်စီတပ်ကြားတိုက်ပွဲတွေဟာတပြိုင်တည်းဖြစ်ပွားနေကြတဲ့အပြင်မိုးကုံမိုးမိတ်လမ်းကြောင်းကတရချောင်းတဒါနဲ့လာရှိုတီဘောအကြကတဒါဖြူလဲမိုင်းခွဲမှုတွေအတွင်းကြိုးကျသွားပြီတစ်ဖက်ကကြောက်မဲတီဘောကြားမှာရှိတဲ့ကျင့်တီတဒါလဲပိတ်သွားပြီလို့သိရပါတယ်ခင်ဗျတယ်နော်တရိုင်းလေကြိုးခမ်းပြီတစ္ဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းက2029စစ်စင်ရေးအဆက်အနေနဲ့နောင်ချိုမြို့ပေါ်အထိဒီကနေ့မှာပဲတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီအကြံဖက်စစ်ကောင်စီတက်ဆွဲထားတဲ့မိုးစလရုံကိုပါ TNL တပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့စစ်ရေးသတင်းရင်းမြစ်နဲ့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးနောင်ချိုမြို့ကအကြံဖက်စစ်ကောင်စီတက်ရဲ့ကမရ114နဲ့115တက်ရင်နှစ်ခုကို TNL တပ်တွေကတပြိုင်တည်းဝင်တိုက်နေတယ်ဆိုပါတယ်အဲ့ဒီနောက်နောင်ချိုမြို့ပေါ်အထိတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီ
DNL တက်တွေကနောင်ချိုမြို့ပေါ်မှာစစ်ကောင်စီတက်ဆွဲထားတဲ့မိုးစလာရုံကိုပါတိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်။လက်ရှိမှာလည်းတိုက်ပွဲတွေဟာဆက်လက်ပြင်းထန်နေပြီးအကြံဖက်စစ်ကောင်စီတက်ကနောင်ချိုမြို့ပေါ်မှာရှိတဲ့ပြည်သူတွေကိုစစ်ရှောင်ဝင်းမပေးဘဲလူသားတိုင်းအဖြစ်ပြုလုပ်ထားတယ်။ကျေတော့ရေးဆက်တယ်နော်။ဒီလိုနောင်ချိုလမ်းပိုင်းကိုလည်းစစ်တက်ကဖြတ်တန်းခွင့်မပေးတော့ဘဲစစ်ရှောင်လာတဲ့ပြည်သူတွေရဲ့ကားတွေကိုလည်းပြန်လှည့်ခိုင်းနေတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်။လက်ရှိမှာတော့နောင်ချိုမြို့ပေါ်မှာ TNL နဲ့ PDF တပ်တွေရောက်ရှိနေပြီးစစ်ကောင်စီတပ်သားတွေကတော့ထွက်ပြေးနေကြသလိုဒေါ်လန်ရဲတပ်တွေကနေရာတွေအသီးသီးယူထားကြပြီးမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့သဘောပဲလို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်။တစ်ဖက်မှာလည်းနောင်ချိုမြို့နယ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့ခမရ114နဲ့115တရင်းနှစ်ခုလုံးဟာဒေါ်လန်ရဲတပ်တွေရဲ့တိုက်ခိုက်မှုတွေအတွင်းအသေးအတန်ခုခံနေရပြီးစစ်တပ်ကတော်တော်ကိုအထိနာနေလို့သူတို့တရင်တွေကို short တိုက်ဒုံးပောက်ကွဲမှုတွေကြောင့်လည်းစေကောင်စီတပ်သားတွေထိကြိုက်တေဆုံးမှုတော်တော်များထားတယ်လို့လဲစစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာ။ကဲနော်တစ်တုံညာတစ်ခုစစ်စင်ရေဒုတိယပိုင်းအနေနဲ့သူတို့ဆက်ပြီးတော့တိုက်ခိုက်နေတာတွေ့ရတယ်နော်။သတင်းကောင်းပါပဲနော်။အခုနောင်ချိုဆိုတော့နောက်ထပ်ဒီပြင်းဦးလင်းဘက်တွေရောက်လာတော့ပါမနော်။အဲ့တော့မကြခင်တော့ပြင်းဦးလင်းမန်လေးဘက်တွေရောက်လာတော့မယ့်အခြေအနေမှာရှိပါတယ်နော်။ဒီတစ်ခါတော့တရုတ်တွေမှာပိုင်းပါပေါ့နော်။ဒီဂျာပေါက်ရောက်မှာပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီဆရာလေးမြစ်ကျော်တင်ဆက်ထားတဲ့သတင်းတစ်ချက်တော့ကြည့်လာအောင်နော်။ဟုတ်ပြီ yes ကန်တွေကြောင်မဲ့တက်မြို့လုံးကိုတဆွဲထိန်ချုပ်ထားလိုက်ပါဖက်စစ်တပ်ဟာလေကြောင်းအကြမ်းဖက်ရုံကလွဲပြီးဘာမှမလုပ်နိုင်တော့တဲ့အခြေအနေဖြစ်သွားပါတယ်တစ်ဖက်မှာမိုးကုတ်ဖြူဟာ PDF ဒီလိုကာဝေးတက်နေတရဇက်ဝင်ရောက်ထိုးစစ်ဆင်တိုက်ခိုက်မှုရှိနေပြီးတော့ KIA ကချင်းတပ်တော်ရဲ့မဟာဖြူဟာအစီအမံနဲ့မောကုတ်ပြူဟာမောကုတ်မြို့မှာပြင်းထန်တဲ့တိုက်ပွဲဖြစ်နေမောကုတ်တော့နော်ဒါရီမဲလာမရိယာမရိယာမှာဆိုရင်လေကြောင်းရံတိုက်ခတ်ရေးဌာနချုပ်ကိုဝင်ရောက်စီးနင်းတိုက်ခတ်သိမ်းပိုက်လိုက်ပြီးတကာလဖက်စစ်တပ်ဟာမြောက်မီးခဲကင်ပြီးတဲ့အခြေအနေဖြစ်နေပြီးဖင်ကြားကဲငယ်ကြောက်တာချီးပါထွက်ပြီးအခုဆိုရင်ပြုံးနေတဲ့မန္တလေးကိုထိုးစီးလာမဲ့ DNLA PDF ပူပေါင်းတပ်တွေနဲ့ MDY PDF ဆိုတဲ့မန္တလေးတိုင်းပြည်သူကာဝေးတပ်မတော်ရဲ့ထိုးစစ်ဆင်မှုကိုဟန်တားနိုင်ဖို့ပြုံးနေမှာခန့်စစ်ပြင်နေပြီးမန္တလေးတိုင်းတိုင်းလုံးကတိုင်းစစ်ထဏာချုပ်ထဲမှာပေါ်တော်ရိုက်နေပါအဲ့ဒီမန္တလေးတီရောက်တော့နော်မန္တလေးတိုင်းအလဲပိုင်းတိုင်းစစ်ထဏာချုပ်ဆိုတဲ့မန္တလေးနန်းတွင်းစစ်ကြောရေးစခန်းချက်ချက်တရိတာအခုတည်းကပြေးကျင်ပြေးသားလို့ရပါအဲ့ဒီအလဲပိုင်းတိုင်းစစ်ထာလို့ကြောင့်ဆိုတဲ့တိုင်မှုအိမ်မှာရှိတယ်ဆိုတဲ့နန်းတွင်းကိုဝင်စီးပါမယုံမရှိနဲ့တခါလေအထုတ်ပြင်တာ MDY PDF ကစီရင်တွဲကြုံအင်မတန်အားကောင်းနေအားကောင်းနေတက်တော်ဖြစ်ပြီးခြေတံလုံးနဲ့စနစ်ကြတဲ့ဘူဟာမြောက်အရှိမ1029ပထမလိုင်းမှာ DNLA နဲ့ MNDA A တို့နဲ့ပူးတဲ့စစ်စင်ရေးများဆောင်ရွက်ခဲ့တဲ့တပ်တော်အကူဖြစ်တယ်။ဘတ်ဒဇိတ်မှာတောင်းဒဇိတ်နဲ့ကွာ။တောင်းတောင်းလေဗရိုင်းနဲ့စစ်ဌာနချုပ်ကတခါလေဒီညကသတိပေးပါ။လေဗရိုင်းတိုင်းမှုမန္တလေးတိုင်းမှုကူတွေကအထုတ်ပြင်လာပါ။အခုလေမန္တလေးတိုင်းမှုကိုဖန်စီစစ်စင်းနေတယ်ဆိုတဲ့သတင်းကြီးထွက်ပေါ်ပြီးပါဘာဖြစ်လဲဆိုတော့ဟောင်းတိကြတယ်ဘကိုးဆရာတော်ကြီးဝင်းနိမိတ္တရောဆရာတော်ဖရာကြီးကိုပြစ်တတ်တဲ့ဖက်စစ်တက်ကပြစ်တတ်တဲ့အမှုတွေဗျာတိုင်းမှုရဲ့မိမဒူးနဲ့မျက်ရည်တုံနေတုံးမှာပဲ MDY PDF ကမရရာကိုမရရာဒီကြောင့်ရန်ကဝေးဌာနချုပ်ဝင်ရောက်တိုက်ခိုက်ထိုးစစ်ဆင်တဲ့အခါအခုဆိုရင်ဒူးနဲ့မျက်ရည်တုတ်ယုံတွေမဟုတ်အဲ့ဒီအလေဝိုင်းတိုင်းတိုင်းမှုရဲ့မိမဟာဒူးနဲ့မျက်ယုံတုတ်ယုံမကဘရာဘာမြေလူအယူမိဝိုင်းဖြစ်နေတော်တော်ဆိုးသွားပြီနော်ဂျာမန်လေးတိုင်းချီလာရှိုးကြီးကိုမြို့ဝင်မြို့ရတ်တွေကိုတင်းတင်းကြပ်ကြပ်ပိတ်ဆို့ထားတဲ့အခြေအနေတွေဖြစ်နေပြီးမြို့ဝင်မြို့ရတ်လမ်းတွေကိုအားလုံးပြည်တဲ့တိုင်းဘုံဆိုင်နဲ့ထိုးဖြတ်ထားတာလာရှိုးဆိုတဲ့တိုင်းစစ်ဌာနချုပ်နောက်တစ်ခုခါရဲထုတ်ပြင်တာ1029ဒုတိယလိုင်းပဲပြောပြောတိုင်းသာတော်လှန်ရေးတွေရဲ့ຫນွေဦးတော်လှန်ရေးထိုးစစ်လို့ပဲပြောပြော
ူတယောက်မရမဟာပြူဟာထိုးစစ်ကြီးလိုပဲဆိုဆိုဟဲ့လူတွေဒီလ28ရက်နေ့ဒီလ28ရက်နေ့မှာနိုင်ငံရေးထိုးစစ်နမကိုင်ထိုးစစ်ထိုးစစ်နှစုပေါင်းစုံမဲ့နေ့လို့ခဏတည်ရပြီပါ6ဦးစကိုင်းတိုင်း6ဦးကစရင်းမမင်းစာလင်းကြီးတစ်စက်အချမ်းမျိုးနေပေါင်းမြောင်များစွာစစ်ကောင်စီကိုတပိမောက်ကန်စာတော့တန်ကာတော်တွေစုဝေးနေကြပါပြီကြီးမားပြတဲ့နိုင်ငံရေးထိုးစစ်ဖြစ်တဲ့လူအုံကြွမှုအစင်တဲ့ဖြစ်နေပါဘာကြောင့်လဲကိုဓမင်းချက်စားဖို့ကိုမဆန်တဲ့ကိုကိုနိုင်ငံမှာထွက်တဲ့စံစဘာဆိုတဲ့စံကိုမှတ်ပုံပြပြတကောင်ချင်းပြဝယ်နေရတဲ့ဘဝမှာထမချရင်ဒီနိုင်ငံတက်တလို့မလုပ်ရဘူးရှင်းပါလားရှင်းပါလားပေါ့စံမကိုခေစီမကိုခေရွှေမကိုခေတောင်းနေကြောလင်းနေအတွဲမှာနောက်ထပ်ည90လောက်နောက်ဆုံးတော့ question တက်ဟာဆောင်ရွက်လိုက်ဖြစ်ပါတယ်ပညာရေးဂျမကြီးလူဝေးစီးပွားရေးတေချာတာပေါ့အဆအဆအရာရာမင်းလားစေနောက်ဆုံးအရင်ဦးနေဝီခိတ်တော့60နှစ်ကဦးနေဝီခိတ်ကတော့တမဝေရံပေါ့မှာစံဒိုးစစီဒိုးစတဘူးစပြဒိုးစဒီဘဝကိုရှောက်သွားရှောက်သွားတာပါမြင်အောင်ကြည့်ပါအဲ့တော့ဒီချင်တွေကအထွေအချက်တွေလူရဲ့အမျက်ဒေါသကိုထိုးစွနေတာဖြစ်ပါတယ်အဲ့ဒီမှာအချက်ပြောပြရတခုရှိပါတယ်အဲ့တော့လက်ရှိအခြေအနေမှာတော်လန်တရက်ကခိုးစစ်တွေဟာရှမ်းမြောက်ကြောင့်လည်းနောက်ချို့မြေပြတ်ထိုးစစ်ဖြစ်တဲ့မရယာမိုးကုတ်မိုးကုတ်ကတော့တောင်ကြီးရှိတယ်ထားလိုက်မန္တလေးတိုင်းမှာဖြစ်လို့မရယာစကိုင်းတိုင်းမှာပြူစောကြီးပြောင်းလိုက်တရက်ဆက်မကွေးတိုင်းမှာပြူစောကြီးပြောင်းလိုက်တရက်ဆက်တိမ့်ပိုက်မှုပြီးစတဲ့ကဲခေါင်းနော်နော်ရှမ်းမြောက်ဆက်တဲ့စက်ကဒုတိယလိုင်းဒီလိုင်းကတော့ကြီးမယ်နော်ဒီအလေး MLA ဤတက်တော့ပေါ့ဘူးအမေရိကန်ပြည်ရခုလုံးတက်တယ်ကျွန်တော်ညီမလေးအထူးမြတ်တာရက်ခံတို့လာကဟိုင်ဂျီမဲ့ဖြစ်ဖြစ်ဂရင်းဟိုင်မဲ့ဖြစ်ဖြစ်ဂင်းချီမဲ့ဖြစ်ဖြစ်ကံကံနိုင်ငံမှာဂျောင်းဝင်စစ်စက်မှုကိုဒီတစ်ခါလက်ခံရင်တင်းတယ်လေခင်ဗျားတို့တက်စကန်ကြီးတောင်းပို့တတ်တာကျဲပါတင်းတယ်လေပြီးတာနဲ့အမှန်ပြေအလက်ဖြစ်ပါလေအေကတော့ပူစရာမရှိတန်တွဲငပလီတန်ဆက်ဖိုးစစ်ရှင်ပြီးတန်တွဲမြို့ကို80ရတာတော့လောကအင်းချုပ်ထားလိုက်ပြီးငပလီမှာအိုးရီတောက်ဒုနဲ့ပြီးဒုတိယစစ်ဦးတို့ဘုံချုပ်ညို့ထောက်ကိုတိုင်းတကယ်တော့ဒီနဲ့ငပလီမှာတွေ့ဆုံအာမေရိကပြောတဲ့ဆိုတဲ့တဲ့အခုတော့ဆိုရင်တော့မင်းအောင်လိုက်နေပြီးတော့ပါခေါင်းကြီးတောက်နေတာပေါ့သိကြလားဗောကျေပြားတွေချိန်ပါဦးဘေးတွေနေမင်းအောင်အဆောက်အအုံတွေလောက်ကြပါဦးဖျားတွေတီးပြပါဦးစမိုင်းတွေလင်းကြပါဦးတာသနာပြုမင်းဖုံးကြီးတက်တဲ့မဟာလားတော်တော်လေးကိုတနေ့နေ့စင်ကစင်ကခုနှစ်ချက်ရှစ်ချက်ပြစ်တယ်စမိုင်းလင်းသာသနာပြုမင်းကြီးရရှာကိုပြေးမလားပြုတ်ကိုပြေးမလားစီစဉ်တာဒါမှမဟုတ်ဒီလူလက်ထဲမှာခွေးတည်ဝက်တည်မလားဂရာဖီကဲ့သို့မြောင်းကျိုးမြောင်းများကဆွဲတယ်ဖနက်တည်နဲ့မြက်ခွက်တည်ရိုက်ပြီးတွေးနဲ့ဝိုင်းတဲ့ OK နဲ့ဝိုင်းထုမျက်စီထဲမှာမြင်အောင်ကြည့်ပါမင်းအောင်ဖာကိယဖာဒီတော့မိုးလို့အတီးတော့ရေအောင်ဖေရနဲ့လမ်းမဆုံးပဲဒီအချိန်မှာတက်မနေနေကိုထုတ်ထုတ်ထားလိုက်ရပြီဖြစ်တဲ့အတွက်အောင်ဖေရကိုအပြည့်နဲ့ညှပ်ပူးညှပ်ပိတ်ထိုးစစ်စင်မြောက်ဦးလီကိုတိတ်တော့ဖာကိုတိတ်တော့ကိုလေးကိုတိတ်တော့ကဲခေါင်းလို့နော်ဆန္ဒရှိလောက်နိုင်ပြီလို့ယုံကြည်ပါဖာဒီတော့မိုးလို့ရဲ့နှစ်ပေါင်း80ကျော်ဒေါ်လာရဲ့အဖေကျော်နေနေဒေသကြောင့်ချင်မှုလက်လက်လူလူအင်အားပြောပြပါမယ်တိနေတဲ့အကြောင်းရတယ်အများကြီးရှိနေတဲ့အတွက်လုံချင်စိတ်ရှိရင်လုံလို့ရပါအဲ့ဒီမှာရန်သူမိတ်ဆွေကွဲကြပါတော့ခရင်ချင်းချင်းပဲခရင်ချင်းချင်းပဲဆိုပြီးနောက်ကျတော့ဒါနဲ့တဆူဆူဆူကွဲပွက်ပွက်အန်နေတဲ့ခရင်တော်လန်ကြီးပြောတယ်နော်လူဦးတော်လန်ကြီးနဲ့အောင်မွေးပုံရှားချူပါတော့ခရင်ရိုးသားသူရဲ့ခရင်ပြည်သူလူလူရဲ့စစ်ဘေးရှောင်နေရတဲ့ဘဝတွေအဆုံးသတ်ပေးပါမယ်ခရင်ပြည်သူလူလူဟာဖက်လွက်မိုးတဲ့တဲမှာတကားမရှိခြံမရှိတရွာနဲ့တရွာတမိုင်လောက်ချောင်းနေရတဲ့ဘဝကနေအဆုံးသတ်ပေးပါတော့အဲ့ဒီမြောက်ဦးဒီမြို့မှာပြည်သူလူထုကိုငဲ့ကွက်တယ်ငဲ့ကွက်တယ်အဲ့မြောက်ဦးဒီမြို့မှာကစစ်တပ်ရ
ဲ့အပေါင်းပါ BGN နဲ့အပေါင်းပါတွေကကြီးစိုးလောက်ကိုင်းစားတောက်နေတာပါလားကရင်ပြည်သူလူလူစစ်စစ်ဆိုလို့အနေအချင်းသာရှိပြီးကရင်လူလူစစ်စစ်ဟာတောကြတောကြချောင်းများမြောင်းများမှာတည်ရွတ်မိုးတဲလေးနဲ့ကရင်တင်ပိုင်းလေးခန့်နောနောကိုဝီရင်ပလိုင်းလေးခေါင်းကချစ်ကထင်းကောက်ကောက်ဆိုင်ပြောင်းပြောင်းပြောင်းဆိုင်ကြံခုတ်တော့ဟုတ်ထိုင်းနိုင်ငံကိုตัวอลุ้มๆดิบัวเนี่ยရှင်ตันနေကြရတာပါလို့ဖာတီတို့အမိုးတို့တဲ့တယ်ပြောကြလို့ပါတယ်ရခိုင်စစ်နေတာရှမ်းမြောက်တစ်ဆန်ဆက်ကုန်လို့ပြထားတယ်ဘုဘမရရမကွေးမြေပြဘူးစင်ကရီနီကထိုးဝင်လာမဲ့စစ်ကြဘုံရဲ့ဖေကုန်ပြီးဘုံရဲ့ဖေကုန်ကအစရှိတယ်ဒီလူကဘွေတတ်တော်ရဲ့အင်အားအခုယုံမတကြောမှာကြောက်ကြီးမုံပဲတွေကအနောက်မှာယုံမတကြောမှာအခြေဆိုင်ထားတဲ့တက်ဒါရီပေါင်းစုမိနိုင်တဲ့ဟာဗီဝါတရက်တွင်းနေရလို့ရှိတယ်လို့ခုနစကားလေးကိုပြန်ဆက်ရင်မုံမခံရင်တင်ကုန်မှာပေါ့မုံခံရင်တက်နေတာပဲတော့တံတော်ရှိတဲ့လူနဲ့ပြည်သူလူကြီးတွေဟာ88ကလို့ရွှေဝါရောင်ကလို့မဟုတ်ဘူးချင်းတဲ့ကလာမှာလက်နက်ကင်တော်လိုင်းကြီးဟာအားနေခဲ့တယ်လူတော်လိုင်းကြီးပြီးမှလက်နက်ကင်တော်လိုင်းကြီးကိုအစာပြိုးပြီးတော့နှစ်ပေါင်းမြောင်များစွာအခြေကိုထိရောက်ခဲ့ရတယ်ကလက်နက်ကင်တိုက်ပွဲလူတိုက်ပွဲဟန်ချက်ကြီးမပေါင်းဆက်နိုင်ခဲ့ပါရွှေတော်တော်လိုင်းကြီးပါလေဤကဲ့သို့ပါပဲနော်ရွှေတော်တန်ကားလို့တပိတ်မှကန်ဆောင်ကြတယ်တိုင်းလူပြည်သားလူအများတက္ကရာကမတွေကအသက်နဲ့ရှင်ပြီးအတူလက်တွဲပါဝင်ကြတယ်ဒါပေမဲ့လက်နက်ကင်တော်လိုင်းကြီးလက်နက်ကင်တိုက်ပွဲမပေါက်ဆက်နိုင်ခဲ့တော့မရှိပါဘူးယခုကာလကတော့တံတော်တွေသပိတ်မောက်ကန်ဆောင်ပြီးလမ်းပေါ်တက်စီတက်เสียမလို့ပါဘူးဗျာကျောင်းထဲမှာနေဖက်စစ်တက်ကကတ်တော်ဆွမဆာဖက်စစ်တက်ဖုံးမြော်တော့လက်မခံဖက်စစ်တက်ကငါကျောင်းအရှိတ်တော့မနေရတော့ဆိုပြီးလူကတက္ကသိုလ်တွေကဝိုင်းရံဝိတ်ဝိတ်အားပေးထောက်ခံပြုစုစောင့်ရှောက်ပြီးမွေဦးတော်လည်းမွေဦးရွှေရောင်တော်လည်းမွေဦးရွှေရောင်တပိတ်ကြီးဟာလို့တာကြီးမလေးလမ်းလုံးကြီးဖြစ်နေရောက်လာပြီဆရာတော်ကဟန်ချက်ကြီးရဲ့လူတိုက်ပွဲကြီးစီကိုရောက်ဖို့ခြေတလမ်းပဲလိုပါတော့လေအဲ့ဒီလူတိုက်ပွဲနဲ့ခုနကကျွန်တော်တင်ပြခဲ့တဲ့ရခိုင်စစ်နေတာရှမ်းမြောက်စစ်နေတာမရယာမိုးကုတ်မကွေကရင်နီကရင်ရခိုင်မျိုးပြအကြီးများနေပြည်တော်မန္တလေးမျိုးပြအကြီးများအစရှိတဲ့တရက်ကိုင်တော်လိုက်ရင်းနဲ့ဟန်ချက်ကြီးပေါက်ဆိုင်တဲ့လူကခွဲကလေးမနှက်ပြတော်လိုက်ရင်အောင်သွားနိုင်ကဲနော်ဒါတော့ဆရာလေးကျွန်မသုံးသပ်ထားတဲ့ဟာဖြစ်ပါတယ်နော်တကယ်ပဲမှန်ပါတယ်နော်အခုချိန်မှာဒီစစ်ကောင်ဆရာလေးရေးရေးပဲကျန်တဲ့အချိန်မှာအားလုံးပေါင်းဆက်လိုက်ရင်နော်တော်တော်လေးကိုသူလည်းခံနိုင်မှာမဟုတ်တော့ပါဘူးနော်အခုတော့မှတနေ့ပါနေလည်းမနေဘူးနော်အခုလည်းဒီတက်တုံညာနေကွန်ဆစ်စင်ဒုတိယ line ဆိုတာတော်တော်လေးကိုသူတို့အတွက်ချင်းနေစိုးမဲ့ချင်းနေမှာရှိပါတယ်နော်အဲ့တော့ကျွန်တော်တို့ဒီတန်ရာလေးပေါ့နော်ဒီကာဆန်တပိတ်နဲ့ပတ်သက်ပြီးတော့ခေတ်ကတင်ဆက်ထားတဲ့တင်းအတူလေးတစ်ချက်ကြည့်လအောင်နော်ငါဒေါ်တွေအနေနဲ့အချက်ဖတ်စစ်ကောင်စီကတုန်တန်းတဲ့ပစ္စည်းလေးပါးကိုအလှူမခံဖို့နဲ့ပင့်ဖိတ်တဲ့ပွဲတွေကိုမကြွပဲပဒနီကုစနာကန်ဆောင်တပိတ်မှောက်ချင်းနဲ့ပြည်သူတွေဘက်ကယက်တီကြဖို့ချောင်းမျိုးနဲ့တပိတ်ဥဆောင်ဆရာတော်အရှင်သီလာဝုဒ္ဒကတိုက်တွန်းမိတ်ကြားထားပါလေဗုဒ္ဓသာသနာတော်အတွက်ချမ်းပြူဆရာတော်ဖယားကြီးဝင်းနေမိတ္တယုံဆရာတော်ကိုစစ်ကောင်စီကတပ်ဖြတ်လိုက်တဲ့အပေါ်ဘလို့မှခွင့်လွှတ်ဆရာမရှိဘဲတနိုင်ငံလုံးကတန်ကားတော်တွေအနေနဲ့တရားမျှတမှုရရှိရေးနဲ့စစ်အာဏာရှင်ချုပ်ငြင်းရေးအတွက်ပဒနီကုစနာကန်ဆောင်တပိတ်မှောက်ချဖို့တပိတ်ဥဆောင်ဆရာတော်အရှင်သီလာဝုဒ္ဒကမိတ်ဆွထားတာပါလက်ရှိမှာတန်ငါတွေညီညွတ်ချင်းကိုပြရမယ့်အချိန်ရောက်လာပြီ။တနိုင်ငံလုံးကတန်ငါတော့အရှင်မြတ်တွေအနေနဲ့ဒီကနေ့ဒီအချိန်ခါမှာပြည်သူ့ဘက်ကရက်တီဖို့အချိန်တန်နေပြီဖြစ်တယ်လို့အကြံဖတ်ဆက်ကောင်းစီကဆရာတော်ဖျားကြီးကိုတက်ဖြတ်ပြီးမှခွင့်လွတ်ပါခွင့်ပြုပါဆိုပြီးပြောလာတာဟာလုံးဝခွင့်လွတ်စရာအကြောင်းမရှိပါဘူးလို့လဲတပိတ်ဥဆောင်ဆရာတော်အရှင်သီလာဝုဒ္ဒကတိုက်တွန်းမိန့်ကြားထားပါသေးတယ်ခင်ဗျ။ကဲဒါလေးကတော့ဒီကန်ဆောင်တပိတ်ဒီစနေပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ဆရာလေးပြောပြတယ်လို့ပဲကန်ဆောင်တပိတ်ဒီရဲ့ဒီတော်လိုင်းအခုထိုးစစ်တွေပေါ့เนาะရခိုင်စစ်မြေနယ်ပြင်မြောက်ပိုင်းစစ်မြေနယ်ပြင်ပေါ့เนาะဒီကရင်စစ်မြေနယ်ပြင်ပြန်ပြီးတော့ပေါင်းဆက်လိုက်မယ်ဆိုရင်တော့ဒီနယူတော်လိုင်းကြီးကအမြန်ဆုံးပြီးနိုင်မယ်ဆိုတာသူတုံ့တက်ထားတဲ့အတိုင်းပဲပေါ့เนาะကျွန်တော်တို့အမြန်ဆုံးပြီးဖို့မျှော်လင့်နေတယ်ပေါ့เนาะဗီဒီယိုလေးကတိလောက်ပါပဲเนาะစာဆုံးကြည့်ပြတာ2ဝက်ကျေးဇူးတင်ပါတယ်ခင်ဗျာ